ကျမ်းမစစ်ကောင်စီဘက်ကမြောက်ရီကိုကျွန်တော်တို့မနေ့ကတော့လူပို့တယ်เนาะပဇင်းနဲ့လူပို့ပါတယ်အရှိမကတော့သူ395တို့เนาะသူရဲ့ဒီတရင်နှစ်ခုကတော့ main point ကြတဲ့မြောက်ရီနဲ့ main point ကြတဲ့အကြမ်းဖက်စစ်ကောင်စီရဲ့ပတ်သက်တဲ့ main point ကြတဲ့တရင်နှစ်ခုကတော့ဒါကျွန်တော်တို့ကြာရှုံးသွားပါပြီအလောင်းမင်္ဂလာပါ MM မြန်မာရှင်နေမှာကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့တဲ့တို့တဲ့အကောင့်တွေကိုတန်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်လေးလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘင်းနာက notify ခေါင်းလေးကိုပဲနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်အဆုံးသွားပါပြီဒါပေမဲ့အကြံပဲစစ်ကောက်စီဒီဘက်ကသူ့ဘက်ကဒီမြောက်ရီနဲ့ပတ်သက်ပြီးတော့ပါကြာရှုံးသွားတဲ့တရင်နှင်းနဲ့ပတ်သက်ပြီးတော့ပါဂုံတိတ်ခါတွေကိုပြန်ဆယ်ဖို့အတွက်အရေးပေါ့ဖအာမှာရှိနေတဲ့စစ်ကူပေါ့နော်ဖအာမှာရှိနေတဲ့ဒါနောက်တန်းနေကိုသူဒီမနေ့ကတော့ဟာဒီတင်ကန်းညီနောင်တို့အဲ့ဒီမြောက်ရီဘက်မှာသူဒီလာချတယ်ပါတယ်တော့လာချပါတယ်အဲ့တော့အဲ့ဒီအခုအစ်စ်လာချတဲ့အဖွဲကလူဟောင်းတော့မအဲလူဟောင်းတော့မဖြစ်တော့လူတစ်တွေဖြုတ်ဖို့များတယ်အဲ့တော့ဟိုပေါ်တာဆွဲခါတဲ့ကလေးတွေလည်းပါလာနိုင်တယ်ပေါ့နော်အကြမ်းဖက်စစ်ကောင်စီတွေမနေ့ကတော့ပဇင်းနဲ့လာပြီးတော့မှမြောက်ရီကိုလာချတဲ့အထက်မှာပဇင်းနဲ့လာချတဲ့အထက်မှာပေါ်တာဆွမ်းကြရတဲ့လူငယ်လူတစ်တွေလည်းပါလာနိုင်တယ်။နောက်ပြီးတော့မှအကြမ်းတ်စစ်ကောင်စီဘက်ကနေမနှူးမနှက်စီရေးပညာသင်ကြားပေးတဲ့အဖွဲ့တွေလည်းပါနိုင်တယ်။ပါနိုင်တယ်ဆိုတော့လူငယ်တွေကိုပြောပြချင်ပါတယ်။စစ်မြေပြင်မှာနေလားငါလားစစ်တိုက်လို့ရှိရယ်။နော်စစ်တိုက်လို့ရှိရင်နံပါတ်1တစ်ချက်စစ်တိုက်ဆရာမလိုပါဘူး။အကြမ်းတ်စစ်ကောင်စီကမြောက်ရီမြို့ကိုတိုက်ဖို့အတွက်လွတ်တော်ညာလဲပဲ။လက်နဲ့ချပါလို့ဒါကျွန်တော်တို့တွေကအကြံပြုပါတယ်။တော့အကြံပြုပါတယ်စစ်မတိုက်နဲ့အကြံမဲ့စစ်ကောင်စီက UN မှာဆိုလို့ရှိရင်လည်းမြန်မာနိုင်ငံအင်ဒွင်းပြည်ထနာပါအာဆီယံမှာဆိုလို့ရှိရင်လည်းဒါကမြန်မာနိုင်ငံအင်ဒွင်းပြည်ထနာပါသူအဲ့ဒီအင်ဒွင်းပြည်ထနာပါဆိုတဲ့စကလုံးကိုအကြံမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှအသုံးချပြီးတော့မှစီရေးကိုအမြတ်ထုတ်ပြီးတော့မှအောက်ခြေမှာရှိနေတဲ့တက်မတော်သားတွေကိုထိုးကျွေးခဲ့တာ3နှစ်လောက်ရှိပါတယ်။တဘောပေါက်လားခင်ဗျားတို့ရည်လေးခင်ဗျားတို့စကားစဘက်ကခင်ဗျားတို့3နှစ်လောက်လုံးတက်မတော်သားတွေကိုမထိုးကျွေးခဲ့ဘူးလားတဘောပေါက်လားနိုင်ငံရေးဆိုတာခင်ဗျားတို့မင်းအောင်လိုင်းနားမလဲပါရိုက်လုံးနေတာသဘောပေါက်လားနိုင်ငံရေးကိုမင်းအောင်လိုက်နားမလဲပါရိုက်လုံနေအဲ့ဒီနားမလဲပါရိုက်လုတဲ့အထဲမှာအခံရဆုံးအထူးကျွေးခံရဆုံးကဘသူဖြစ်မလဲပြောကြည့်နိုင်ငံရေးမှာအကြမ်းမဲ့စစ်ကောင်စီနားမလဲပါရိုက်လုတဲ့လူတန်းသားအများကြီးရှိတယ်အဲ့ဒီတဲမှာနားမလဲပါရိုက်လုခံရတဲ့အတိုင်းဝန်ဘယ်သူတွေလို့ထင်မလဲကျွန်တော်မေးခွန်းပါပြေးသွားကြည့်ရအောင်အကြမ်းဖက်စစ်ကောင်စီကနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှနားမလဲပါရိုက်အင်မတန်ကိုမှလှုပ်တဲ့လူတန်းသားလှုပ်ခံရတဲ့လူတန်းသားတစ်ယောက်ကဘယ်အတိုင်းဝန်းဖြစ်မလဲဘယ်အတိုင်းဝန်းဖြစ်မလဲအကြမ်းဖက်စစ်ကောင်စီရဲ့အတိုင်းဝိုင်းမှာပဲအကြမ်းဖက်စစ်ကောင်စီရဲ့အတိုင်းဝိုင်းကနားမလဲပါရဲ့လုခါရတဲ့အတိုင်းဝိုင်းထဲမှာထိတ်ဆုပ်ရပါတယ်နော်စကားဆအတိုင်းဝိုင်းကနားမလဲပါရဲ့လုခါရတဲ့အထက်မှာထိတ်ဆုပ်ကပါပါတယ်စစ်တပ်အတိုင်းဝိုင်းကနားမလဲပါရဲ့လုခါရတဲ့အထက်မှာထိတ်ဆုပ်ရပါပါတယ်နင်းငံတဲ့အထက်မှာလည်းသူတို့လောက်နင်းငံတာသူတို့ပါဒါဟုသူတို့တွေကသဘောပေါက်ဖို့အတွက်အရေးကြီးပါတယ်အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်ကຫນွေဦးတော်လန်ရေးမှာသူပထမဦးဆုံးဝါရမိုင်းတိုက်တာစစ်တပ်ကိုဝါရမိုင်းအရင်ဆုံးတိုက်တာပါစစ်တပ်ကိုဝါရမိုင်းအရင်ဆုံးတိုက်တယ်เนาะစစ်တပ်ကိုဝါရမိုင်းအရင်ဆုံးတိုက်ပါတယ်အဲ့ဒီတိုက်ပြီးတော့မှသူဒီဒါကျွန်တော်တို့ဒီ
အာနာတိန်တာတွေကိုသူတို့ဒီ PPCC လောက်သွားတော့တွေ့ရပါတယ်မိုးဟင်းတို့ဘာကြောင့်ငှားထားလဲလော်ဘီမိုးဟင်းတွေဘာကြောင့်ငှားထားရလဲလော်ဘီအောင်မင်းတို့ဘာကြောင့်ငှားထားတာလဲလော်ဘီမိုးဟင်းတို့လော်ဘီအောင်မင်းတို့ခင်ဗျားတို့စကားစအတိုင်းဝိုင်းနဲ့ပတ်သက်တဲ့ကြော်မျိုးမင်းတို့ဘာကြောင့်ငှားထားတာလဲနော်ခင်ဗျားတို့စကားစနဲ့ပတ်သက်တဲ့သစဉ်ဦးတို့ဟန်ငင်းဦးတို့ကြော်စွာတို့အဲနောက်တစ်ခုရှိပါသေးတယ်ဘာညောတို့ဒီလူတွေရဲ့အဓိကတာဝန်အလုပ်ကတိုင်းနဲ့ပြည်နဲ့14ခုလုံးအတွက်မဟုတ်ပါဘူးနော်မိုးဟင်းသစဉ်ဦးဟန်ငင်းဦးဘာညောကြော်စွာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီ Telegram တွေ Channel တွေအားလုံးသတင်းမီဒီယာတွေအားလုံးကခင်ဗျားတို့တက်တွင်းထဲမှာရှိနေတဲ့မိသားစုတွေကိုသတင်းအမှောင်ပိတ်ဖို့အတွက်အဓိကမင်းအောင်လိုင်းငှားထားတာပါမင်းအောင်လိုင်းငှားထားတာခင်ဗျားတို့စကားစအာဏာရှင်တွေငှားထားတာသူတို့ရဲ့အဓိကအလုပ်ကတက်တွင်းထဲမှာရှိနေတဲ့လူတွေအောက်ခြေမှာရှိနေတဲ့စစ်သားတွေဒီစစ်သားတွေကိုဒီဝါရမိုင်းထည့်ပေးရမယ်ပြည်သူနဲ့စန့်ကျင်ဘက်ဖြစ်အောင်မင်းတို့တွေဒီပြောပေးရမယ်ဆိုတဲ့အဲ့ဒီလူမျိုးလုပ်ငန်းကိုလုပ်ဖို့အတွက်အကြမ်းဖက်စစ်ကောင်စီကငှားထားတာဖြစ်ပါတယ်မိုးဟိတ်နိုင်ငံရေးသမားအစ်စ်မဟုတ်ပါဘူးသူကသူ88ကဘာပဲဖြစ်ဖြစ်ဘာပဲမိုးဟိတ်နိုင်ငံရေးသမားအစ်စ်မဟုတ်ဘူးเนาะအဲ့ကောင်တွေကကြီးစားကြည်သားသမားတွေမိုးဟင်းလည်းကြည်သားပဲခင်ဗျားတို့ကြော်စိုးဦးတို့လည်းကြည်သားပဲနောက်တစ်ခုဒဇင်ဦးတို့လည်းကြည်သားပဲဟန်ရင်ဦးတို့လည်းကြည်သားပဲခင်ဗျားတို့အချက်ပဲစကောက်စီနဲ့ပတ်သက်တဲ့ဘာညုံတို့လည်းအကုန်လုံးကကြည်သားသမားတွေပဲဖြစ်တယ်နိုင်ငံရေးသမားအစ်စ်တွေမဟုတ်နိုင်ငံရေးသမားအစ်စ်တွေကတနိုင်ငံလုံးအတွက်အမှန်တရားပေါ်ပေါက်အောင်ပြောပြီးတယ်တနိုင်ငံလုံးအတွက်အမှန်တရားပေါ်ပေါက်ပြောပေးတယ်။နိုင်ငံရေးသမားအစ်စ်ကနံပါတ်1တစ်ချက်နံပါတ်1ပြည်သူလူထုအတွက်အမှန်တရားပေါ်ပေါက်အောင်ပြောပေးတယ်။နံပါတ်2တစ်ချက်မျိုးဆက်သစ်တွေအတွက်အမှန်တရားပေါ်ပေါက်အောင်ပြောပေးတယ်။နံပါတ်3တစ်ချက်နိုင်ငံရေးသမားအစ်စ်ကတိုင်းသားတွေအတွက်ပြည်တွင်းစစ်ပွဲဖြစ်တယ်အိမ်တွင်းပွဲဖြစ်တယ်ဒါပေမဲ့တိုင်းသားတွေအတွက်အမှန်တရားပေါ်ပေါက်အောင်ပြောပြီးကချင်းကရားကင်းချစ်ဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုအတွက်အမှန်တရားပေါ်ပေါက်အောင်ပြောပြီးနောက်တစ်ခုထိုးကြွေးခံရတဲ့တက်မတော်အတွက်အမှန်တရားပေါ်ပေါက်အောင်ပြောပြီးထိုးကြွေးခံရတဲ့တက်မတော်အတွက်မှားလားမယ်နော်အခုမြန်မာနိုင်ငံမှာအဲ့ဒီထိုးကြွေးခံရတဲ့တက်မတော်ကိုအဆင့်ကိုရောက်သွားပြီအဲ့ဒါတော်လန်ရေးရဲ့နောက်ဆုံးအဆင့်ပဲဒီကြံတဲ့အရာတွေအားလုံးကညီသွားပြီပြည်သူလူထုကြည့်မလားမြန်မာနိုင်ငံမှာပြည်သူလူထုကညီညွတ်သွားပြီမင်းတို့ဘလို့မှလိန်လို့မရအောင်ဘလို့မှညာလို့မရအောင်ဘလို့မှချင်းကျွေးလို့မရတော့ပြည်သူလူထုကဒါမှန်တယ်ဒါမှားတယ်ဒါတရားတယ်ဒါမတရားဘူးပြည်သူလူထုကဘာလဲရှင်းလင်းပြတ်သားစွာသိမြင်သွားပြီနံပါတ်1တစ်ချက်နံပါတ်1တစ်ချက်မျိုးဆက်သစ်တွေကလေးငယ်တွေ generation C တွေသူတို့လည်းအမှန်တရားကိုဆုံးဖြတ်တတ်သွားပြီဘယ်လောက်သွားမလဲဘယ်ရာသီကောင်းတယ်လဲဘယ်ရာသီမကောင်းဘူးလဲအဲ့ဒါကိုမျိုးဆက်သစ်တွေကလည်းဆုံးဖြတ်တတ်သွားပြီဟောတိုင်းသားတွေညီညွတ်သွားပြီကချင်ကရခရင်ချင်းဗမာမော်ရခိုင်ရှမ်းခင်ဗျားတို့ဗမာနဲ့ရခိုင်နဲ့လည်းတူခွဲလို့မရရခိုင်နဲ့ကရင်နဲ့လည်းခင်ဗျားတို့သူခွဲလို့မရကချင်လူမျိုးနဲ့ဗမာလူမျိုးနဲ့လည်းခင်ဗျားတို့သူခွဲလို့မရရှမ်းလူမျိုးနဲ့လည်းဗမာလူမျိုးနဲ့ခင်ဗျားတို့သူခွဲလို့မရအဲ့တော့ကချင်ကရင်ကရင်ချင်းဗမာမော်ရခိုင်ရှမ်းကလည်းညီညွတ်သွားပြီတိုင်းသားလက်နက်ကန်တွေအားလုံးကသဘုံမဟုတ်ဘူးဆိုတာကိုလည်းတိုင်းသည့်ပြည်သည့်ကဘာသည့်အကုန်သိသွားပြီနော်အဲ့တော့နောက်ဆုံးတော်လန်ရဲ့နောက်ဆုံးအဆင့်ကတမရတော်တို့အမှန်တရားပေါ်ပေါက်အောင်ပြောရတဲ့အဆင့်ရောက်သွားပြီ။တမရတော်တို့အမှန်တရားပေါ်ပေါက်အောင်ပြောရတဲ့အဆင့်ရောက်သွားပြီ။အဲ့ဒီတစ်ချက်ပဲ။အဲ့ဒါနိုင်ငံရေးသမားတွေရဲ့
လမ်းစဉ်ဟာအဲ့တိုင်းသွားတာခမရတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ငှားထားတဲ့မိုးဟင်းဒီဆန်တော့မမီဘူးဒီဆန်တော့ထဲမှာမပါလာဘူးခမရတို့တက်မတော်သားတွေကိုပဲမိုင်းသွင်းသွားတာမိုးဟင်းရဲ့အဓိကလို့အာနာသိမ့်ပြီးတဲ့မင်းအောင်လှိုင်အာနာသိမ့်တဲ့နောက်ကွယ်မှာမိုးဟင်းဒီခမရတို့တက်တွင်းနေကိုဝါရမိုင်းနေသူတောက်လျှောက်ရိုက်ထည့်ပလိုက်တယ်ဘာလို့စကားစားစီကပတ်ဆိုင်ယူထားပြီးဝါကြီးလေခရိုနီတွေအာနာရှင်တွေစီကနေတော့မှပတ်ဆိုင်ယူသွားပြီယူထားပြီးသွားပြီလေယူထားပြီးသွားပြီအဲ့တော့ဘာလို့ရလဲဆိုတော့တက်မတော်နဲ့ပတ်သက်ပြီးတော့မှပြည်သူလူထုနဲ့သွေးကွဲအောင်ဝါရမိုင်းနေသူလိုက်ထည့်ပြီတက်မတော်ကိုကချင်နဲ့မတက်အောင်တက်မတော်ကိုကချင်ကရကရင်ချင်းဗမာမော်ရခိုင်ရှမ်းနဲ့မတက်အောင်သူကသွေးခွဲပြီးတဲ့ဝါရမိုင်းထည့်ပြီးတဲ့အလုပ်ကိုမိုးဟင်းကအဓိကလုပ်တယ်သူလောက်မှာပေါ့သူဒီကြီးစားနိုင်ငံရေးသမားယူကြီးစားနိုင်ငံရေးအောက်တန်းကြတဲ့နိုင်ငံရေးသမားဦးတတော်ကိုအောက်တန်းကြတဲ့နိုင်ငံရေးသမားဖြစ်တယ်မိုးဟင်းရဲ့အဆင့်ကအောက်တန်းကိုတတော်ကြတဲ့နိုင်ငံရေးသမားအဆင့်ဖြစ်တယ်အဲ့တော့သူရဲ့အလုပ်တွေကဘာလဲဆိုလို့ရှိရင်ခင်ဗျားတို့သေချာတာတော့တပ်ပြော့ကချေကရကေချေဘဘဘော်ရခိုင်ရှမ်းနဲ့သူ့ခွဲအောင်သူလုပလိုက်တယ်အိမ်တွင်းပြဿနာတဲ့အိမ်တွင်းပြဿနာဆိုတာကလေအိမ်တွင်းပြဿနာဆိုတာကဖြေရှင်းရတာအင်မတန်လွယ်တယ်အခုကဒါကအိမ်တွင်းပြဿနာဆိုတာတော့မှတကယ်ကောက်ကြည့်ရုပ်မှာပတ်ဆက်တဲ့လူတစုကိုရှင်းထုတ်တယ်ပွဲတကယ်ကောက်ကြည့်ရုပ်မှာတဲ့လူတွေကိုရှင်းထုတ်တဲ့ပွဲဖြစ်တယ်နော်အိမ်တွင်းပြဿနာလို့ပြောလို့ရှိရင်ခင်ဗျားတို့လက်နက်ကင်စရာလူလားတစ်ချက်ကျွန်တော်တို့မေးတော့အိမ်တွင်းပြဿနာဆိုပြီးတော့မှနိုင်ငံရေးအမျက်ထုတ်နေတဲ့ခင်ဗျားတို့အကြမ်းမဆစ်အာဏာရှင်တစုကိုကျွန်တော်တို့ကမေးခွန်းထုတ်မယ်အိမ်တွင်းပြဿနာဆိုလို့ရှိရင်နံပါတ်1တစ်ချက်လက်နက်ကင်စရာလိုလားပြည်သူပြည်သားကိုတတ်စရာလိုလားပြည်သူပြည်သားကိုအကြမ်းဖက်စရာလိုလားကဲတော်လန်ရေးရဲ့နောက်ဆုံးအဆင့်စစ်ကောင်စီကတက်မတော်ကိုဘယ်လိုမျိုးအတုံးချတယ်လဲဘယ်လိုထိုးကျွေးတယ်လဲအဲ့ဒီအရာတွေကိုရှင်းပြတော့မယ်အချိန်ရောက်ပြီသိရင်နိုင်ငံတော်ပုံကန်ပြီးတော့မှနိုင်ငံတော်တစ္ဆာဖောက်ပြီးတော့မှဖွဲ့စည်းထားတဲ့နိုင်ငံတော်စီမံကောင်စီကိုပြန်ပြီးတော့မှအရေးယူရမယ့်ကာလလာမယ်မင်းအောင်လှိုင်နဲ့အောင်ပြည့်စုံမလွတ်ဘူးနော်မင်းတို့တွေဒီအတမတော်သားအာမခံချက်တမတော်သားတွေနဲ့ပတ်သက်တဲ့အာမခံကြီးတွေကိုအလွဲသုံးစားလှုပ်ထားတဲ့ကိစ္စတွေအကုန်လှမ်းမှာအဲ့တော့တက်မတော်တွက်လဲအမှန်တရားပေါ်ပေါက်အောင်ပြည်သူလူထုကစွန်းစွန်းတမန်မှန်နဲ့လှုပ်ပေးမဲ့ကာလဖြစ်တယ်ပြင်တက်မတော်ကိုလည်းပြည်သူလူထုကတန့်စင်ပေးလိုက်မှာပြည်သူလူထုလိုချင်တဲ့အဆင့်တန်းပြောင်းပြည်သူလူထုပုံစံသွင်းမှာမင်းအောင်လိုက်မှာအဲ့ဒီလောက်တိလှုပ်ဖို့အတွက်သူ့မှာအာဏာမရှိတော့ဘူးမင်းအောင်လိုက်မှာဘာအာဏာမှမရှိတော့ဘူးမင်းအောင်လိုက်မှာဘုံကျက်တည်မင်္ဂလာမရှိတော့ဘူးလူကကြပြီဆိုရင်လုံးဝထိုးစင်းသွားပြီတဘောပေါက်လားလူကကြပြီဆိုလို့ချင်းလုံးဝထိုးစင်းသွားပြီ तू ကစေတနာမမှန်ခဲ့တဲ့အတွက်ကြောင့်မြစ်တာမမှန်ခဲ့တဲ့အတွက်ကြောင့်တစ္ဆာတရားမမှန်ခဲ့တဲ့အတွက်ကြောင့်เนาะအခုမင်းတို့အာနာရှင်တွေကိုတရားစင်ရင်မယ်ဆိုလို့ချင်းပြည်သူလူလူမပါသေးဘူးမင်းတို့တက်တွင်းထဲမှာပဲတက်မိသားစုတွေပဲအကောလုံးစီကမဲကောက်ခံပြီးတော့မှဒီအာနာရှင်တွေဒီတက်မတော်ပေါ်မှာဘလို့အလွဲသုံးစားလုပ်ခဲ့တယ်လဲတက်မိသားစုတွေပေါ်မှာဘလို့အလွဲသုံးစားလုပ်ခဲ့တယ်လဲတက်တွင်းအုပ်ချုပ်မှုတွေကိုဘလို့အလွဲသုံးစားလုပ်ခဲ့တယ်လဲအဲ့ဒီအရာတွေကိုဖြည့်ရှင်းပေးမှဖြစ်တယ်